မင်္ဂလာပါရှင်ရေဒီယိုတော်ရင်သားမြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီကနေ့2022ခုနှစ်ဒီဇင်ဘာလ23ရက်တောက်ကြနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတနင်္လာနေ့စီစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါရရှင်။ကျမမြတ်သစင်မှာရေဒီယိုတနင်္လာမြင်ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ကော်ပိုရိတ်တိုက်ပွဲမှာဆစ်ဆောင်တွေအရေးပေါ်အကူအညီလိုအပ်နေတဲ့သတင်းတရက်ချောင်းမှာစစ်ကောင်စီတပ်စစ်ကြောင်းထိုးထားလို့ဒေသခံတွေလုပ်ငန်းခွင်ဝင်ဖို့အခက်ကြုံနေရတဲ့သတင်းမွန်ပြည်နယ်မှာထိုင်းကွန်ပစ္စည်းတွေဈေးနှုန်းထက်တက်လာတဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့ထိုင်းဥဆောင်တဲ့မြမအရင်အလွတ်သဘောဆွေးနွေးပွဲရလက်မထွက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ဒီသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါ။ကရင်မျိုးသားစီယုံ KNU တမဟာ6နယ်မြေကော့ကရိတ်မြို့နယ်ထဲကတိုက်ပွဲတွေကြောင့်ထွက်ပြေးတင်းလျှောက်နေရတဲ့ဆစ်ရှောင်တွေအတွက်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေအရေးပေါ်လိုအပ်နေတယ်လို့ကော့ကရိတ်ဒေသခံတွေထံကနေသိရပါဗျ။ကော့ကရိတ်မြို့နယ်ကော့ကရိတ်မြောက်ဒီအာရှလမ်းမနီကော့နွဲ့ကျေးရွာဘက်ကိုစစ်ကြောင်းထိုးဝင်ရောက်လှုပ်ရှားနေတဲ့စစ်ကောင်စီတပ်နဲ့ KNLA PDF ပူးပေါင်းတပ်ဖွဲ့တို့ကြားတိုက်ပွဲဆက်လက်ပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ကကျေးရွာတွေပေါ်လက်နက်ကြီးပစ်ခတ်မှုနဲ့လေကြောင်းတိုက်ခိုက်မှုတွေနေ့စဉ်ရက်ဆက်ပြုလုပ်နေတာဖြစ်ပါတယ်။စစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းတိုက်ခတ်မှုတွေနေ့စဉ်ပြုလုပ်နေတာကြောင့်ကော့ကရိတ်မြို့အနီးရှိကော့နွဲ့ကျေးရွာတွေအပါအဝင်အနီးအနားကျေးရွာတွေကဒေသခံရွာသူရွာသားတွေဟာဘေးလွတ်ရာကိုထွက်ပြေးတင်းရှောင်နေခဲ့ရပြီးလက်တလုံးမှာစားနပ်ရိက္ခာလိုအပ်နေတယ်လို့ကော့ကရိတ်ဒေသခံတဦးကပြောပါတယ်။စစ်ကောင်စီဘက်ကကျေးရွာတွေပေါ်လေကြောင်းတိုက်ခတ်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံပြည်သူ၃ဦးထက်မနည်းသေဆုံးပြီးဒဏ်ရာရသူ12ဦးထက်မနည်းရှိနေတယ်လို့နေအိမ်တွေအများအပြားလဲထိခိုက်ပျက်စီးခဲ့ရတယ်လို့ပူပေါင်းအဖွဲ့ထံကနေသိရပါဗျ။မနေ့ကကော့ကရိတ်မြို့နယ်ကော့နွဲ့ကျေးရွာအနီးမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတော့စစ်ကောင်စီဘက်ကဗိုလ်ကြီးအဆင့်ရှိသူတို့အပါအဝင်ရဲဘော်အများအပြားသေဆုံးခဲ့ပြီးအရေးအတွက်တိကျမသိရသေးပဲပူပေါင်းအဖွဲ့ဘက်ကရဲဘော်တို့ဒဏ်ရာရရှိသွားခဲ့တယ်လို့ NUG ရဲ့တောင်ပိုင်းစစ်ဒေသသတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါဗျ။ကော့ကရိတ်မြို့နယ်ထဲမှာပြီးခဲ့တဲ့ဒီဇင်ဘာ16ရက်နေ့ကစပြီးဒီကနေ့အချိန်ထိစစ်ကောင်စီတပ်နဲ့ KNLA ပူးပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲပြင်းထန်ခဲ့ပြီးစစ်ကောင်စီတပ်ကလက်နက်ကြီးနဲ့လေကြောင်းပစ်ခတ်တိုက်ခိုက်မှုတွေအဆက်မပြတ်ပြုလုပ်နေသလိုအာရှလမ်းမပိုင်းကတောနော့ရေတကွန်အနီးမှာရှိတဲ့သဒ္ဒါဒဇင်မိုင်းခွဲဖြတ်စည်းခံထိသွားလို့သွာလာနေတယ်ခီးသည်တွေဟာအခက်ခဲကြုံနေရကရင်သွာလာပိတ်ဆို့မှုတွေနေ့စဉ်ဆုံသလိုဖြစ်ပေါ်နေတာဖြစ်ပါတယ်တနင်္သာရီတိုင်းဒေသကြီးတရက်ချောင်းမြို့နယ်ထဲကပဲတန်တောင်ပြောက်အုတ်တူကျေးရွာတွေဘက်မှစစ်ကောင်စီတပ်ကစစ်ကြောင်းထိုးပြီးစစ်ရေးဝင်ရောက်လှုပ်ရှားနေတာကြောင့်လုပ်ငန်းခွင်ဝင်ဖို့အခက်ကြုံနေရတယ်လို့ဒေသခံတွေကတောင်လင်း time ကိုပြောပါတယ်။တပ်အင်အား200ကျော်ပါတဲ့စစ်ကောင်စီစစ်ကြောင်းဟာဒီဇင်ဘာတတိယပတ်ကစပြီးလက်ရှိအချိန်ထိတရက်ချောင်းမြို့နယ်ထဲကကျေးရွာတွေမှာနေမြေရှင်းလင်းရေးလုပ်တယ်ဆိုပြီးစစ်ရေးဝင်ရောက်လှုပ်ရှားနေတာပါစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ရက်ပိုင်းတုန်းကလည်းဒေသခံတွေနဲ့ဥယျင်ခြံလုတ်သား12ဦးကိုဖမ်းဆီးခဲ့ပြီးတရက်အကြာမှာပြန်လွှတ်ပေးခဲ့တာပါစစ်ကောင်စီတပ်ကဒေသခံတွေကိုဖမ်းဆီးပြီးစစ်ဆေးမေးမြန်းတာတွေလုပ်ဆောင်နေတာကြောင့်ဒေသခံတွေဟာလုပ်ငန်းခွင်တွေမသွားရဲကြပဲလုပ်ငန်းရပ်နားထားကြတာပါတရက်ချောင်းမြို့နယ်တဲကကျေးရွာတွေဟာရဘာနဲ့ကုန်းချံလုပ်ငန်းတွေကိုအဓိကထားလုပ်ကင်ကြတာဖြစ်ပြီးစစ်ကောင်စီစစ်ကြောင်းထိုးထားတဲ့အတွင်းဆုံးရှုံးနစ်နာမှုတွေနဲ့ရင်ဆိုင်နေရတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကြောင်းထိုးထားတဲ့စစ်ကောင်စီတပ်နဲ့ဒေသကကွယ်ရေးတပ်ဖွဲ့တို့ဟာပြီးခဲ့တဲ့ဒီဇင်ဘာ18ရက်နေ့ကပတောက်ကြီးပတောက်ငယ်နဲ့ပဲချောင်းကျေးရွာတွေဘက်မှထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးအဲ့ဒီတိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေဆုံးတာတွေရှိနေပါတယ်။ထိုင်းမြန်မာနယ်စပ်ဖြစ်တဲ့မြောက်ရီမြို့မှာတစ်ဆင့်ဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေဟာပြီးခဲ့တဲ့အပတ်ကစပြီးဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်မွန်ပြည်နယ်ထဲမှာထိုင်းကုန်ပစ္စည်းဈေးနှုန်းပြန်လည်မြင့်တက်လာတယ်လို့ကုန်သည်တွေကတန်လွင်ထိုင်းကိုပြောပါရယ်
ဒီသတင်းပြည်စုံကိုဗစ်ကီကတင်ဆက်ပေးထားပါတယ်အဲ့ဒီတိုက်ပွဲတွေဟာထိုင်းမြန်မာကုန်သွယ်ရေးလမ်းကြောင်းဖြစ်တဲ့အာရှလမ်းမကြီးတီရှိယာ KNU ဒူပလာယာခရိုင်တမဟာချောင်းနယ်မြေဖြစ်တဲ့ကော့ဂရိတ်မြို့နယ်ထဲမှာပြီးခဲ့တဲ့ဒီဇင်ဘာလ16ရက်နေ့ကတည်းကစတင်ဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲကြောင့်လမ်းကြောင်းပိတ်ဆိုတာကုန်ပစ္စည်းတွေယူပို့ဆောင်ရမှာအသုံးပြုတဲ့တံတားတချို့ထိခိုက်ပျက်စီးတာကုန်တွေတချို့လုပ်ငန်းရပ်နာလာတာကြောင့်ထိုင်းကုန်ပစ္စည်းတွေဈေးနှုန်းထပ်မံမြင့်တက်လာတာဖြစ်ပါတယ်။နေဆက်ကုန်တွေတူကတော့နှစ်ဖက်တိုက်ပွဲကြောင့်ကုန်ပစ္စည်းဝင်ရောက်မှုကျဆင်းလာတာကြောင့်ဈေးကွက်အတွင်းထိုင်းကုန်ပစ္စည်းတွေဈေးနှုန်းပြန်လည်မြင့်တက်လာတာဖြစ်တယ်လို့ဆိုပါတယ်။ဟုတ်တယ်လို့ပြောကဒီတိုင်းတော့သိနေကြတာပဲ။ဒါပေမဲ့ဟိုကုန်ကားတွေပါတော့သိလို့သိပြီးတော့ပဲလို့ရားကျူးတော့လေ။ရားပါတီးတီးတီးသွားနေတော့တော့ဟိုတော့ဒီချက်လည်းဦးလည်းပတ်လည်းလည်းဦးလည်းရတ်ခတ်တက်ကြည့်ရတယ်။အမှလည်းကားရဲသွားခဲ့တယ်။ခက်ခဲရှိအောင်ပြည်ပြည်ပိတ်မရောက်ကြအောင်လို့သေလို့သေလို့မရတော့ဘူး။ပြည်ပြည်ရောမရောက်ဘူးကွာ။ဒီကောတော့တော်တော်လေးကိုပြည်ပြည်ပြဲရတယ်လှုပ်တော့ဘူးကွာ။ငွေကြီးကလည်းကြီးနေတယ်။လမ်းကြောင်းမရောက်တဲ့ခါကျတော့ပြည်ပြည်ပြဲရတယ်လို့ပြောတယ်။ဒီကကိုပြည်ပြဲရမှာကို။ဒီကကိုကဒီရောက်ကြရတာလည်းပြည်ပြည်တိုင်းကိုမရောက်မှမရောက်တော့မရောက်တော့ပြည်ပြည်ပြဲရတာ။ဒါအပြင်ထိုင်းကုန်ပစ္စည်းတွေတည်ယူပို့ဆောင်တဲ့လမ်းကြောင်းဟာဆိုရင်ကုန်တင်ကားတွေတွားရောက်လို့မရတာကြောင့်ကုန်ပစ္စည်းတင်သွင်းတာတွေရန်နာထားရတာရှိတဲ့အတွက်လက်ကျန်ပစ္စည်းနည်းလာပါကဈေးနှုန်းထပ်မံမြင့်တက်လာနိုင်တယ်လို့သိရပါတယ်။လက်ရှိဖြစ်ပေါ်နေတဲ့တိုက်ပွဲတွေနဲ့လမ်းခရီးခက်ခဲတွေကြောင့်ထိုင်းကုန်ပစ္စည်းတွေဟာဆိုရင်ကုန်ပစ္စည်းအမျိုးအစားပေါ်မူတည်ကကျပ်200ဝန်းကျင်ကနေကျပ်500ဝန်းကျင်ထိဈေးနှုန်းအနည်းငယ်မြင့်တက်လာပြီးရက်ကြာလာပါကဈေးနှုန်းပုံပုံမြင့်တက်လာနိုင်တယ်လို့ထိုင်းကုန်ပစ္စည်းရောင်းချနေသူတူကပြောပါတယ်။လမ်းကြောင်းလည်းနည်းလေးပေါ့မတိမတာလေးပါပဲ။ဒိုရီယာပစ္စည်းအာရိုနီမာပေါ့ဆိုတာနည်းနည်းနဲ့တက်တာ။ဟိုအရင်လူမျိုးတော့ရေးသွက်ရှင်သွက်တော့မပြုတ်ပေါ့။နည်းနည်းတော့ပါပေါ့။အဲ့နည်းနည်းတော့ပါအလောက်တော့ပေါ့။ဟိုရေလိုဟာခါတဲ့တဟောင်းတဟောင်းလေးပဲတက်တာပေါ့။အခုကတက်100 200။အဲ့လိုပစ္စည်းတမဲတွေ100 200 300အလောက်ပဲတက်တာပေါ့။အဲ့ကြာရင်တော့လည်းတက်ဖို့လို့ရှိတာပေါ့။ဟိုကုန်စည်စင်းမှုကလည်းဆိုတော့အဝင်နဲ့အထွက်နဲ့မမျှရင်တော့နည်းနည်းတက်ရင်တက်ပါပေါ့။ဘလို့ကအခုကနေအယောင်းဝယ်တရားအေးလဲပေါ်မှာမကြည့်ဘူးတော့ဒီမြို့မှာလည်းလက်ကျန်ပစ္စည်းတွေရှင်းနေတာပေါ်မှာသူကသိမ့်မတက်တာပေါ့ကြက်ကြောင်ဝိုင်းတော့ဟိုမြို့တရားဒီကိုတော်ကြီးပစ္စည်းခံဝိုင်းတော့လည်းဟိုတက်ရင်တက်ပါပေါ့တော့အဲ့ဒါကြတော့လေထိုင်းကုန်ပစ္စည်းတွေဟာမွန်ပြည်နယ်တွေကိုနေစဉ်ကားအစီးရရာနဲ့ချီတင်သွင်းမှုရှိခဲ့ပေမဲ့အခုအခါမှာတော့လမ်းပန်းဆက်သွယ်ရေးခက်ခဲတာကုန်ကြစည်ပုံမှုများပြားလာတဲ့အတွက်ကုန်တယ်အများစုလုပ်ငန်းရန်နာလာကြတာဖြစ်ပါတယ်။မွန်ပြည်နယ်မှာတော့မြောက်ရီနယ်စပ်ကနေတဆင့်ထိုင်းနိုင်ငံထုတ်ကုန်ပစ္စည်းတွေဖြစ်တဲ့အခြေခံစားတောက်ကုန်၊ဆေးဝါး၊အလှကုန်၊လူသုံးကုန်ပစ္စည်းတွေနဲ့စောက်လုပ်ရေးသုံးကုန်ချမ်းပစ္စည်းတွေကိုအဓိကတင်သွင်းနေတာဖြစ်ပါတယ်။ရင်ပိပိုးချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။စစ်ကောင်စီကိုဖိတ်ခေါ်ပြီးထိုင်းဆိုရကဥဆောင်ပြုလုပ်ခဲ့တဲ့မြမအရေးအလွတ်သဘောဆွေးနွေးပွဲဟာမြမနိုင်ငံရဲ့အရေးကိစ္စတွေအတွက်ပြည်လဲစေမယ်ရလက်ထွက်မှာမဟုတ်ဘူးလို့အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူကသတင်းထိုင်းကိုပြောပါတယ်။ဒီအကြောင်းပြည်စုံကိုမြရမုံကတင်ဆက်ပေးထားပါတယ်။မြမနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့အင်းနီချင်းထိုင်းနိုင်ငံကဒုတိယဝန်ကြီးချုပ်နဲ့နိုင်ငံခြားရေးဝန်ကြီးတို့ဟာမြမအကြတဲ့ကိုဖြည့်ရှင်မော်အာဆီယံဖွဲ့ဝင်နိုင်ငံတွေကိုဖိတ်ခေါ်ပြီးဒီဇင်ဘာ22ရက်နေ့ကထိုင်းနိုင်ငံမှာအလွတ်သဘောဆွေးနွေးခဲ့ကြတာပါဆွေးနွေးပွဲကိုအာဆီယံဖွဲ့ဝင်နိုင်ငံတွေထဲကလာအိုကမ္ဘောဒီးယားနဲ့ဗီယက်နမ်နိုင်ငံတို့ကကိုယ်စားလှယ်တွေနဲ့စစ်ကောင်စီဘက်ကနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးဝနမောင်လင်းဦးဆောင်တဲ့ကိုယ်စားလှယ်အဖွဲ့တွေတက်ရောက်ခဲ့ကြပါတယ်မြို့သားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံလက်ကတော့ဒီဆွေးနွေးမှုဟာတရားဝင်မှုမရှိသလိုအာဆီယံကိုလည်းကိုစားမပြုတဲ့အတွက်မြန်မာအရေးကိစ္စကိုပြည်လဲစေမှာမဟုတ်ဘူးလို့တုံ့ပြန်တာပါ။အာဆီယံအနေနဲ့လည်းလေပြီးခဲ့တဲ့ summit တုန်းကဒီမူငါးချက်နဲ့ပတ်သက်ပြီးတော့ဟိုတည်တည်ဆဆ action plan တွေနဲ့အကောင့်တွေဖော်ဖို့ဒါလုပ်ကင်ဆောင်ရွက်နေတာရှိသလိုနော်ဒီကုလသမဂ္ဂနဲ့ဒီမိဖက်ဖွဲ့စည်းတွေကိုလည်းဒီကိစ္စမှာအပါအဝင်ကူညီကြဖို့လည်းပြောခဲ့တာရှိတယ်ပေါ့နော်။အော်ဒါရဲ့နောက်ဆက်တွဲရလဒ်ဖြစ်ခုဆောင်ရင်လည်းပဲလုံခြုံရေးကောင်စီမှာဆိုရင်လည်းဒါမြန်မာနိုင်ငံနဲ့ပတ်သက်တဲ့ resolution လည်းကျသွားပြီပေါ့နော်။အဲ့တော့ဒီလမ်းကြောင်းအတိုင်းသာကျွန်တော်တို့ကဒါဆက်လက်ဒါဆောင်ရွက်မှာဖြစ်ပါတယ်ဒီလိုမျိုးဟိုတရားဝင်မဟုတ်တဲ့ဒီအလို့သဘောတွေးဆမှုတွေကတော့ဒီမြန်မာနိုင်ငံရဲ့အရေးကိစ္စကိုပြည်လဲစေဖို့အတွက်အဲဘလို့မှကျွန်တော်တို့ဟိုရလက်လဲထွက်မှာမဟုတ်ဘူးဆိုတာလေးပြောချင်ပါတယ်ပြီးခဲ့တဲ့နှစ်အာဆီယံထိပ်သီးအစည်းအဝေးကနေချမှတ်ခဲ့တဲ့ဘွန်သဘောတူညီချက်၅ချက်ကိုအကောင်အထည်မဖော်နိုင်တဲ့အတွက်အာဆီယံကောင်ဆောင်တွေပါတဲ့ညီလာခံတွေမှာတရားခွင့်မရခဲ့တဲ့စစ်ကောင်စီဟာဒီအလို့သဘောဆွေးနွေးမှုမှာတရားခွင့်ရခဲ့တာပါ။ဒါပေမဲ့လည်းအာဆီယံရဲ့အရေးကြီးအဖွဲ့ဝင်နိုင်ငံတွေဖြစ်တဲ့အင်ဒိုနီးရှား၊မလေးရှား၊စင်ကာပူနဲ့ဖိလစ်ပိုင်စတဲ့နိုင်ငံတွေကကိုယ်စားလှယ်တွေတက်ရောက်လာခြင်းမရှိခဲ့ပါဘူး။
နိုင်ငံလေလာတုံးသက်သူဦးတန်းစိုးနိုင်ကတော့ဒီဆွေးနွေးမှုကနေပါဆုံးဖြတ်ချက်မှချမှတ်နိုင်မှာမဟုတ်လို့စစ်ကောင်စီကနိုင်ငံတကာမှာအသေးမဲ့ပြုခံရအောင်ထိုင်းကကျင်းပပေးတဲ့အစည်းအဝေးသားဖြစ်တယ်လို့ဝေဖန်တာပါ။အဲဒီနိုင်ငံတွေအဲဒီအဖွဲ့အစည်းတွေအားလုံးကတရုတ်နဲ့ရုရှားအလို့ကျစစ်ကောင်စီနဲ့နားလည်မှုရယူထားတဲ့အာဆီယံနဲ့ကအစိတ်ပိုင်းတချို့နဲ့သာဆွေးနွေးတဲ့အတွက်ဒီအစည်းအဝေးကဗမာပြည်ပြဿနာဖြေရှင်းရေးအတွက်ဘာမှဆုံးဖြတ်ချက်ချနိုင်မှာမဟုတ်ဘူး။အာဆီယံဆုံးဖြတ်ချက်၅ရာခိုင်နှုန်းကိုလေအကောင်အထည်ပေါ်မှာမဟုတ်တဲ့နော်စစ်ကောင်စီကိုနိုင်ငံတကာမှာကျွန်တော်တို့လူဝင်ဆက်အောင်အသိမှတ်ပြုခံရအောင်နော်ကျင်းပပေးတဲ့ထိုင်းနိုင်ငံကဥဆောင်တဲ့အစည်းအဝေးပဲလို့ပဲကျွန်တော်တို့ကယူဆတဲ့အကြောင်းကျွန်တော်ပြောလိုပါတယ်ခင်ဗျ။စစ်ကောင်စီနိုင်ငံခြားရေးဝန်ကြီးဌာနကတော့ဒီအလို့သဘောဆွေးနွေးမှုမှာအာဆီယံဘုံသဘောတူညီချက်၅ချက်နဲ့ပတ်သက်ပြီးဆောင်ရွက်နေတဲ့ကိစ္စမြန်မာအစိုးရကတစ်ဖက်သက်အပြစ်ခတ်ရစဲရေးကြေညာကတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းတွေနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေနဲ့အထွေထွေရေးကောက်ပွဲကျင်းပဖို့ကြိုးပမ်းနေတာတွေကိုတင်ပြခဲ့တယ်လို့ဒီဇင်ဘာ22ရက်နေ့ကထုတ်ပြန်ပါတယ်။ဒါ့အပြင်စစ်ကောင်စီကသူတို့အကြမ်းဖက်အဖြစ်ကြေညာထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကိုအာဆီယံအဖွဲ့ဝင်နိုင်ငံတွေကအပိထောက်ခံတာမျိုးမလုပ်ဖို့တင်ပြခဲ့တယ်လို့ထုတ်ပြန်ထားပါတယ်။လက်တွေ့မှာတော့စစ်ကောင်စီတပ်ဟာအယက်သားနေအိမ်မျိုးချုပ်ဖျက်ဆီးခံရတာ၊ဖမ်းဆီးတပ်ဖြတ်တာ၊လက်နက်ကြီးအကြောင်းမဲ့ပစ်ခတ်တာ၊လေးရင်နဲ့ဘုံကျဲတိုက်ခိုက်တာတွေစတဲ့အကြမ်းဖက်မှုတွေဆက်တိုက်ကျူးလွန်နေတာဖြစ်ပါတယ်။မြန်မာရေးနဲ့ပတ်သက်ပြီးပြည်ထောင်နိုင်ငံကဥဆောင်တင်သွင်းတဲ့မြန်မာအရေးဆုံးဖြတ်ချက်မူကြမ်းကိုကုလသမဂ္ဂလုံခြုံရေးကောင်စီမှဒီဇင်ဘာ22ရက်နေ့ကကန့်ကွက်သူမရှိဘဲအတည်ပြုနိုင်ခဲ့တာပါ။အဲ့ဒီဆုံးဖြတ်ချက်ထံမှာအကြံဖတ်မှုတွေကိုချက်ချင်းရပ်တန့်ဖို့ဒေါက်ဆန်းစုကြည်အပါအဝင်မတရားဖန်ဆီးထိန်သိမ်းထားတဲ့နိုင်ငံရေးအကျဉ်းသားအလုံးကိုချင်းချက်မရှိပြန်လွှတ်ပေးဖို့အာဆီယံကနေချမှတ်ထားတဲ့ပုံသဘောတူညီချက်၅ချက်ကိုအကောင့်ထည့်ဖို့ပါဝင်ပါတယ်။မွန်ပြည်ကကွယ်ရေးတဲ့ MSDF ဟာဆက်အနာရှင်ကြရှုံရင်းနဲ့စစ်မှန်တဲ့ Federal Democracy ပြည်ထောင်စုပေါ်ပေါက်လာဖို့အတွက်မွန်လူမျိုးတွေနဲ့ဖွဲ့စည်းထားတဲ့လက်နက်ကိုင်တပ်ဖွဲ့တစ်ခုလည်းဖြစ်ပါတယ်။ဒါကြောင့်မွန်ပြည်ကကွယ်ရေးတပ် MSDF ရဲ့ရည်တည်ချက်အင်အားကြီးထွားလာအောင်ဆောင်ရွက်နေတဲ့အခြေအနေမွန်လူမျိုးကိုကိုစားပြုတဲ့လက်နက်ကိုင်ဖွဲ့တစ်ခုအနေနဲ့ရည်မှန်းထားတဲ့အခြေအနေတွေနဲ့ပတ်သက်ပြီးမွန်ပြည်ကကွယ်ရေးတပ် MSDF တောင်ပိုင်းပြောရေးဆိုခွင့်ရှိသူနိုင်နဂါးကိုအတစ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့မွန်ပြည်ကာကွယ်ရေးတပ် MSDF ရဲ့ရည်တည်ချက်နဲ့တခြားပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တွေနဲ့ဘာတွေကွာခြားမှုတွေရှိလဲပြောပြပေးပါဦး။မွန်ပြည်လူမျိုးရေးတပ်တော်မွန်ပြည်ကာကွယ်ရေးတပ်တောင်ပိုင်းမြောက်ပိုင်းဟာတခြားသော PDF တပ်တွေနဲ့ဘာများကွာခြားသလဲဆိုလို့ရှိကျွန်တော်ဖြေရမယ်ဆိုလို့ရှိရင်ဘုံရန်သူစစ်ခွေးတွေကိုအများဆုံးတိုက်ဖြုတ်ဖို့ပေါ့နော်တိုက်ထုတ်ဖို့အမြင့်ပြတ်ချေမှုန်းဖို့အတွက်ကဥတီချက်တစ်ခုတည်းရှိနေတဲ့အတွက်ကြောင့်ကျွန်တော်တို့ကဘာမှကြွားချမှုမရှိပါဘူးလို့ပမာဏမအနေနဲ့ကျွန်တော်ပြောချင်တယ်ဒီနေရာမှာမွန်ပြည်ကာကွယ်တပ်တောင်ပိုင်းရဲ့ထူးခြားချက်တစ်ခုကတော့ကျွန်တော်တို့တပ်ကမွန်ပြည်မျိုးများနဲ့မွန်ပြည်သူပြည်သားများနဲ့ဖွဲ့စည်းတဲ့တပ်ဖြစ်တယ်အဲ့ဒါတော့တခြားသောအဖွဲ့တွေထက်ထူးခြားတဲ့အဖွဲ့ဖြစ်တယ်ပေါ့နော်မွန်ပြည်နယ်မှာဆိုရင်မူလူမျိုးတွေအများဆုံးရှိနေကြတဲ့ရင်းညွတ်နယ်တစ်ခုတည်းပဲ PDF တပ်ဖွဲ့ဝင်တွေအင်အားကောင်းတယ်ဆိုတော့မွန်ပြည်နယ်ကာကွယ်ရေးတပ် MSDF အနေနဲ့အင်အားကြီးတောင်ဘယ်လိုတိစောက်သွားဖို့ရှိနေလဲ MSDF ဆောက်အင်အားပုံမကြီးထွားလာအောင်ဘယ်လိုလှုပ်ဆောင်သွားမလဲဆိုတဲ့မေးခွန်းအပေါ်မှာကျွန်တော်ပြောရလို့ရှိရင်အခုနကပြောသွားတယ် PDF တွေအကုန်လုံးနှိပါးဟာကျွန်တော်တို့မွန်ပြည်သူအခြေပြုပြည်သူတွေဖြစ်တယ်မွန်လူမျိုးစုအများစုနဲ့မွန်သွေးမကင်းတဲ့လူတွေနဲ့ဖွဲ့စည်းထားတဲ့တပ်တွေဖြစ်တယ်။ဆိုတော့ကျွန်တော်တို့ MSDF ဆောက်ကတမူထူးခြားပြီးတော့ဒီမွန်ပြည်ခြေပြုမွန်ပြည်သူခြေပြုအဖွဲ့ဖြစ်တည်ထောင်လာတာကတော့ဒီတော်လှန်ရေးကြီးမှာကျွန်တော်တို့မွန်လူမျိုးစုတရအနေနဲ့ကိုယ်တိုင်ကိုယ်ကျပါဝင်ခဲ့တယ်ဆိုတဲ့တက်တည်တာကအထောက်ထားအပြင်အခြားသောရည်မှန်းချက်တွေနဲ့ကျွန်တော်တို့တည်ထောင်လာတာဖြစ်တယ်။ဒါကြောင့်ပြည်သူတွေဝိုင်းဝန်းကူညီပါလိုက်နိုင်ဖို့ကကျွန်တော်တို့ကတော့အလုံးနဲ့တက်တည်ပြရမယ်တော်လှန်တဲ့တက်တည်ပြရမယ်တိုက်ပွဲတွေဝင်ပြရမယ်အနစ်နာခံအဆိုစားခံပြရမယ်နောက်ဆုံးစီယုံကြီးလည်းတစ်ချိန်တည်းမှာဆင်းရမှာပေါ့နော်အဲ့လိုနှီးတွေနဲ့နှီးပေါင်းစုံနဲ့ကျွန်တော်တို့ဟိုတေချာ
စနစ်တကျစီမံပြီးတော့ကျွန်တော်တို့လှုပ်ရှားသွားမှာအင်အားကြီးသွားအောင်ဆုတ်လှုပ်ရှားသွားမှာဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်ခင်ဗျစစ်အာဏာရှင်ပြုတ်ချရေးအတွက်လက်နက်ကင်ထပ်ပွဲဝင်နေတဲ့တော်လှန်ရေးအဖွဲ့စည်းတွေအပေါ်ကဘယ်လိုမြင်ပါသလဲဒီပုံမှာတုံ့တက်ပေးပါဦးလက်ရှိစစ်အာဏာရှင်ကိုတုံ့လှန်တိုက်ခိုက်နေကြတဲ့တော်လှန်ရေးအဖွဲ့စည်းတွေကိုကျွန်တော်အနေနဲ့ခြုံငုံတုံ့တက်ကြည့်ရမယ်ဆိုလို့ရှိရင်တက်စစ်အာဏာရှင်အမြင့်ပြချိန်မုံရင်နှစ်ကပြည်သူအာဏာပြည်သူလက်ထက်ပြန်လည်ရောက်ရှိရေးဆိုတဲ့အချက်နှစ်ချက်ကအကုန်လုံးတူညီကြတယ်သို့တော်နံပါတ်နှစ်ချစ်ဖြစ်တဲ့ပြည်သူအာဏာပြည်သူထံပြန်လည်ရောက်ရှိမိမှာမတူကွဲပြားနာတဲ့အမြင်လေးတွေရှိတာကျွန်တော်တွေ့ရတယ်အချို့သောတော်လှန်ရေးအဖွဲ့အစည်းအ ਨੇ စုပါပြည်သူအာဏာ NLD တဲ့ရောက်လို့ရှိရင်ဒါပြည်သူအာဏာပြည်သူလက်ထဲရောက်တယ်လို့တို့အပြည့်အမြင်တို့ရဲ့အပြောအဆိုတို့ရဲ့အင်တာဗျူးတွေမှာကျွန်တော်တို့မြင်ရပါတယ်ကျွန်တော်တို့လူမျိုးစုတိုင်းသားခြေပြုနည်းနည်းကိုင်ဖွဲ့စည်းတွေကတော့ဒါဟာပြည်သူအာဏာပြည်သူလက်ထဲရောက်သွားတယ်လို့ကျွန်တော်တို့မမြင်ပါဘူးဘာဖြစ်လို့လဲဆိုတော့ပြည်သူတွေလူချင်းတဲ့စစ်မှန်တဲ့ငြိမ်းချမ်းသောဖက်ဒရယ်ပြည်ထောင်စုတည်ဆောက်ဖို့ရာမှာ NLD တစ်ခုတည်းနဲ့သွားလို့မရပါဘူးအဲ့ဒီတော့စစ်အာဏာရှင်ပြုတ်ကျသွားလို့ရှိရင်ကျွန်တော်တို့မွန်ပြည်သူပြည်သားတွေနှစ်ပေါင်းများစွာစောက်မြော်နေတဲ့လိုလားတောက်တာနေတဲ့ရှင်းရှင်းပြောလို့ရှိရင်လွတ်လပ်ရေးလို့ပြောလို့ရပါတယ်ကိုကျွန်မကိုဖန်တွီးပိုင်ခွင့်ရှိတဲ့မွန်ပြည်တစ်ခုတည်ထောင်နိုင်ဖို့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့ကျွန်တော်တို့ဆက်လက်တိုက်ပွဲဝင်သွားရမှာပဲဖြစ်ပါတယ်လို့ကျွန်တော်ပြောချင်ပါတယ်နောက်ဆုံးအနေနဲ့မွန်လူမျိုးကိုစားပြုတဲ့နိုင်ငံတပ်ဖွဲ့တစ်ခုအနေနဲ့မွန်လူမျိုးတစ်ခုလုံးကိုလွှမ်းခြုံနိုင်မယ်ရခိုင်တပ်တော်အေးအေးလူမျိုးဖြစ်မြောက်ဖို့အထူးကြီးမန်းထားလားဘယ်လိုမျိုးလဲပြန်ပြောမယ်နော်နောက်ဆုံးအနေနဲ့မူလမျိုးကိုစားပြုတဲ့နိုင်ငံတပ်ဖွဲ့တစ်ခုအနေနဲ့မူလမျိုးတစ်ခုလုံးကိုလွှမ်းခြုံနိုင်မယ်ရခိုင်တပ်တော် AA လူမျိုးဖြစ်မြောက်ဖို့အထူးကြီးမန်းထားလားဘယ်လိုမျိုးလဲရခိုင်တပ်တော် AA လို့ညီမချက်တွေရှိသလားဆိုတော့ဟုတ်ကဲ့ဒါကတော့ကျွန်တော်တို့မွန်ပြည်သူပြည်သားတွေရဲ့အပေါ်မှာလုံးဝတက်ဆိုင်ပါတယ်ပြည်သူတွေလိုလားတယ်ဆိုလို့ရှိရင်ဒါကျွန်တော်တို့တုံ့ပြန်ရေးသမားဒါကောင်းဆောင်ကြီးတွေကတော့ဆက်လုပ်သွားမှာပဲလို့ကျွန်တော်တို့မျှော်လင့်တယ်။ဒါတော့ပြည်သူတွေပူးပေါင်းပါဝင်မှုမရှိဘဲနဲ့တော့အဲကျွန်တော်တို့ဒီအိမ်မက်ကအကောင့်တွေဖော်လို့မရပါဘူး။ဒါကိုကျွန်တော်ပြောချင်ရင်လည်းနေကုန်းချုပ်ပါတယ်ကျွန်တော်အခုလိုမဖြေချခွင့်ရတဲ့အတွက်လည်းတာဝန်တိုင်းဒင်းဌာနကိုအထူးပဲကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ခင်ဗျာ။နိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်။ယူကရိန်းစစ်ပွဲကိုအဆုံးသတ်လို့ကြောင်းရုရှားသမ္မတဗလာဒီမာပူတင်ကပြောကြားလိုက်ပါတယ်။ဒီသတင်းပြည်စုံကိုအာသစ်ကတင်ဆက်ပေးထားပါတယ်။ရုရှားသမ္မတဗလာဒီမာပူတင်ကယူကရိန်းစစ်ပွဲကိုအဆုံးသတ်လို့ပြီးဒီလိုအဆုံးသတ်ရမှာလဲတသမန်ညီတန်းရဖြည့်ရှင်းမှုတွေမလွဲမသွေပါဝင်လာမှာဖြစ်တယ်လို့ဒီဇင်ဘာလ22ရက်နေ့ကပြောကြားလိုက်ပါတယ်။ယူကရိန်းသမ္မတဇလန်စကီကိုအင်ဂျီတော်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလက်ခံတွေ့ဆုံပြီးတရက်အကြာမှာပဲပူတင်ကသူတို့ပြောဆိုလာတာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ရည်မှန်းချက်ကတော့စီရေးပဋိပက္ခတွေကိုလည်စားဖို့မဟုတ်ပဲဆန့်ကျင်ဘက်အနေနဲ့ဒီစစ်ပွဲတွေကိုအဆုံးသတ်ဖို့ဖြစ်ပါတယ်လို့ပူတင်ကပြောကြားခဲ့တာပါ။ဒါစစ်ပွဲကိုအဆုံးသတ်ဖို့ကျွန်တော်တို့ကြိုးစားသွားမှာပါ။ပိုကောင်းအောင်ဆောင်ရွက်သွားမှာဟုတ်ပါတယ်လို့လည်းပြောကြားခဲ့ပါသေးတယ်။ရုရှားသမ္မတဗလာဒီမာပူတင်အနေနဲ့ဖေဖော်ဝါရီ24ရက်နေ့ကယူကရိန်းကိုတက်တွေဆီလွတ်ခဲ့တဲ့အချိန်ကစလို့စစ်ပွဲအဆုံးသတ်ဖို့စစ်စဲညင်နိုင်ဖို့တွေဆန္ဒရှိတဲ့အရေးအယံတွေမတွေ့ခဲ့ရဘူးလို့အင်ပီတော်ပြောရေးဆိုခွင့်ရှိသူဂျွန်ကာဘီကပြောပါရတယ်။တော်တော်တော့ဆန့်ကျင်ဘက်ပါပဲလို့ကာဘီကအွန်လိုင်းသတင်းစာရှင်းလင်းပွဲတစ်ခုမှာသတင်းတော်တွေကိုပြောကြားခဲ့တာပါ။သူပူတင်ကမြေပြင်မှာလုပ်နေတဲ့မြတ်ဟာယူကရိန်းပြည်သူတွေအပေါ်ကိုအချမ်းမတ်မှုတွေကိုပဲဆက်လုပ်ချင်နေတဲ့သူဖြစ်တယ်လို့လည်းပြောကြားခဲ့တာပါ။အမေရိကန်သမ္မတဂျိုးဘိုင်ဒန်အနေနဲ့လည်းပူတင်နဲ့ဆွေးနွေးဖို့လမ်းဖွင့်ထားကြအောင်အမေရ
ရှားကစီစဉ်ညီနိုင်မှုလမ်းဖွင့်ထားတယ်လို့အခိုင်အမာပြောနေပေမဲ့လည်းယူကရိန်းနဲ့သူ့ရဲ့မဟာမိတ်တွေနဲ့ရှားစစ်တပ်မှတခိုက်ရေးသမားအခြေအတွက်တိတိကျကျငါတန်းထီကိုတိုးချဲ့ဖို့အတွက်ကိုလည်းစီစဉ်နေတာဖြစ်ပါတယ်။ တခါအားကစားသတင်းနေနေကတော့မော်ရိုကိုကွင်းလယ်လူအန်ရာဘက်ကိုလီဗာပူးခေါ်ယူဖို့ပြင်းထန်ကြိုးပမ်းနေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ပရီးမီယာလီဂ်ကလပ်တင်လီဗာပူးတင်းဟာကမ္ဘာဖလားပြိုင်ပွဲမှာခြေစွမ်းပြကစားနေတဲ့မော်ရိုကိုကွင်းလယ်လူအန်ရာဘက်ကိုလာမယ့်ဇန်နဝါရီပြောင်းရွှေ့ဈေးကွက်မှာအရခေါ်ယူတော့ဖို့အပြင်းထန်ကြိုးပမ်းလာတာဖြစ်ပါတယ်။အသက် 26နှစ်ရွယ်ကွင်းလယ်လူအန်ရာဘက်ဟာ2022ခုနှစ်ကမ္ဘာဖလားပြိုင်ပွဲမှာမော်ရိုကိုတင်းကိုတမိုင်းနှစ်လျှောက်ပထမဦးဆုံးဆီမီဖိုင်နယ်အဆီထိတက်ရောက်နိုင်အောင်အဓိကခြေစွမ်းပြကစားနိုင်ခဲ့တယ်လို့ပြောပါရယ်။ပြည်တွင်းကလာတဲ့သတင်းတွေအရလီဗာပူးတင်းနီးပြားရာဂန်ကလော့ဟာအန်ရာဘက်ရဲ့အေဂျစ်ပစ်တူနဲ့ဆွေးနွေးနေပြီး လာမယ့်ပြောင်းရွှေ့အတွက်အနည်းဆုံးပေါင်တန်90%အလိုရှိနေတာဖြစ်ပြီးကစားသမားကိုယ်တိုင်ကလည်းလီဗာပူးတင်းထံကိုပြောင်းရွှေ့ဖို့စံသပ်ရှိနေတာဖြစ်ပါတယ်။အန်ရာဘက်ဟာပြီးခဲ့တဲ့2019ခုနှစ်ဘောလုံးရာသီတုန်းကဗီရိုနာတင်းကနေဖီယိုရန်တီနာတင်းထံကိုပြောင်းရွှေ့လာခဲ့တာဖြစ်ပြီးအတင်းထက်တူပြိုင်ပွဲဆုံးပွဲပေါင်း86ပွဲအထိကစားပေးထားတာဖြစ်ပါတယ်။ တလွင်ချမ်းမြေနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါ။ရေဒီယိုတလွင်ချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှနားတော်တာဆင်နိုင်ပါတယ်။တလွင်ချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တလွင်ချမ်းမြေ website စာမျက်နှာနဲ့တလွင်ချမ်း application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်။ Radio တလွင်ချမ်းမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ပရိသတ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။